အားလုံးပဲမင်္ဂလာပါမိတ်ဆွေများအားလုံးပဲမင်္ဂလာပါနော်ကျွန်တော်နာမည်ကတော့ထမရောင်လို့ခေါ်ပါတယ်ဒီနေ့ဘဝမှာအောင်မြင်ခြင်းတဲ့သူတွေခေါင်းဆောင်ကောင်းဖြစ်ရှင်တဲ့သူတွေကိုသိရမယ့်အချက်လေးလေးချက်ကိုလာပြီးတော့မျှဝေပေးချင်ပါတယ်ကျွန်တော်ဘဝမှာအောင်မြင်ခြင်းတဲ့ခေါင်းဆောင်ကောင်းဖြစ်ရှင်တဲ့ဆိုလို့ရှိရင်ကျွန်တော်သိရမယ့်အချက်လေးလေးချက်ကိုသိမယ်ကောင်းကောင်းကွန်ထရိုးလုပ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်အောင်မြင်သူတစ်ယောက်ဖြစ်လာမယ်ကောင်းဆောင်ကောင်းတယောက်ဖြစ်လာမှသိကြပါရဲ့ဟုတ်ကဲ့လောကကြီးမှာအောင်မြင်ခြင်းတဲ့သူတွေကောင်းဆောင်ကောင်းဖြစ်ရှင်တဲ့သူတွေဟာလောကကြီးမှာ95ရာခိုင်နှုန်းရှိပါတယ်ဒါပေမဲ့ဒီ95ရာခိုင်နှုန်းသောအောင်မြင်ခြင်းတဲ့သူတွေကောင်းဆောင်ကောင်းဖြစ်ရှင်တဲ့သူတွေဟာဘာကြောင့်မအောင်မြင်သွားသလဲဘာကြောင့်ကောင်းဆောင်ကောင်းမဖြစ်သွားသလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာကျွန်တော်တို့ရဲ့စိတ်မှာကျွန်တော်မမြင်နိုင်သောစွမ်းအားတွေကျွန်တော်မမြင်နိုင်သောစွမ်းရည်တတိတွေကိုသူတို့ကောင်းကောင်းမသိလို့ဖြစ်ပါတယ်။ဟောကျွန်တော်ရဲ့အသင်းအဖွဲ့တစ်ခုမှာကျွန်တော်ရဲ့လုပ်ငန်း level တစ်ခုမှာအောင်မြင်ခြင်းနဲ့ခေါင်းဆောင်ကောင်းတယောက်ဖြစ်ရှင်နေဆိုလို့ရှိရင်ကျွန်တော်သိရမယ်အချက်၄ချက်လောက်ရမယ်အချက်၄ချက်ကိုလာပြီးတော့မျှဝေပေးခြင်းပါတယ်။ဟုတ်ကဲ့ကျွန်တော်ကကိုယ့်ရဲ့အဖွဲ့စည်းတစ်ခုမှာကိုယ့်ရဲ့ team member တွေရဲ့ရှေ့မှာကျွန်တော် team leader တယောက်အနေနဲ့မိမိကိုယ်တိုင်ကိုမိမိရဲ့ team member တွေကိုအားလုံးကိုမိမိကဘာလို့ရမလဲဆိုတာကိုကောင်းကောင်း control လုပ်တတ်ဖို့ဟာလိုအပ်ပါတယ်။ဒါမှသာလျှင်မိမိဒီခေါင်းဆောင်ခေါင်းတယောက်နဲ့အောင်မြင်သူတယောက်ဖြစ်လာမှသိကြပါတယ်။မိမိကိုယ်တိုင်လည်းမိမိဘာကိုလုပ်ရမလဲဆိုတာကိုလည်းသိရသလိုမိမိရဲ့အသင်းဖွဲ့ထဲမှာရှိတဲ့ team member တွေကိုလည်းဘာကိုလုပ်ရမလဲဆိုတာကိုကောင်းကောင်းသိပြီးတော့ control လုပ်ပြီးဖို့ဟာအရေးကြီးကြီးပါတယ်။ဟုတ်ကဲ့ပါ။နံပါတ်1ကတော့မိမိကဘလို့လုပ်ရမလဲဆိုတာကိုကောင်းကောင်းသိဖို့လည်းလိုအပ်ပါတယ်။မိမိရဲ့ team အဖွဲ့ထဲမှာမိမိရဲ့အသင်းဖွဲ့ထဲမှာမိမိရဲ့ team member တွေကို team leader တယောက်အနေနဲ့ဘလို့လုပ်ရမလဲဆိုတဲ့အကြောင်းရင်းသဘောတရားတွေကိုကောင်းကောင်းနားလည်အောင်မြဝေပေးတတ်မယ်ရှင်းပြပေးတတ်မယ်သဘောပေါက်လက်ဆင့်ခံပေးတတ်မယ်ဆိုလို့ရှိရင်ကျွန်တော်ဖြစ်ရှင်တဲ့အောင်မြင်သူခေါင်းဆောင်ကောင်းတယောက်ဖြစ်လာမှသိကြပါတယ်ဟုတ်ကဲ့ပါနံပါတ်3ကတော့ထင်းလီတာတယောက်နေနဲ့ဘာကြောင့်လှုပ်တင့်တယ်ဆိုတာကိုကောင်းကောင်းသိဖို့လိုအပ်ပါတယ်ဟုတ်ကဲ့ကျွန်တော်ဘွားမှာကိုယ့်ရဲ့ထင်းမှန်ပါတွေကိုဘာကြောင့်လှုပ်ရပါတယ်ဘလို့လုံးရပါတယ်ဘလို့လုံးတင့်ပါတယ်ပြောနေမယ့်အစားဘာကြောင့်လုံးတင့်တယ်ကိုယ့်ရဲ့အသင်းအဖွဲ့တစ်ခုလုံးကိုလုံးတင့်တဲ့အရာကိုကောင်းကောင်းကွန်ထရိုးလုပ်ပြီးတော့လုပ်ပေးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်အောင်မြင်သူခေါင်းဆောင်ဖြစ်မှာသိကြပါတယ်နံပါတ်၄ချက်ကတော့ကိုယ့်ရဲ့ထင်းအသင်းအဖွဲ့ထဲမှာအခက်အခဲတွေပြဿနာတွေကိုအများကြီးတုံ့ပြန်ရမှာဖြစ်ပါတယ်ကျွန်တော်ထင်းမှန်ပါတယ်ကိုယ့်ရဲ့အဖွဲ့အစည်းကိုယ့်ရဲ့ team ခုလုံးမှာရှိလာမယ့်အခက်အခဲအတားအဆီးတွေကို team leader တယောက်အနေနဲ့ကျွန်တော်အနေနဲ့အခက်အခဲအတားအဆီးပြဿနာတွေကိုဖြေရှင်းပေးနိုင်ရမှာဖြစ်ပါတယ်။ကိုယ့်ရဲ့အဖွဲ့အစည်းတစ်ခုထဲမှာမိမိကဘာကိုလုပ်ရမလဲဆိုတာကိုသဘောပေါက်ပြီးသိပြီးဘယ်လိုလုပ်ရမလဲဆိုတာကိုလည်းကောင်းကောင်း control လုပ်တတ်ပြီဆိုလို့ရှိရင်ဘာကြောင့်လှုပ်တင်လဲဒီအဖွဲ့စည်းကြီးထွားလာအောင်အောင်မြင်လာအောင်ဘာကြောင့်လှုပ်တင်လဲဆိုတာကိုလည်းကောင်းကောင်းသဘောပေါက်ကျွမ်းကျင်ပြီးဆိုလို့ရှိရင်မိမိရဲ့ထင်းအသင်းဖွဲ့ထဲမှာအခက်အခဲပြဿနာတွေကိုကောင်းကောင်းဖြေရှင်းပေးနိုင်မှသာလျှင်မိစေဟာအောင်မြင်သူခေါင်းဆောင်ခေါင်းတယောက်ဖြစ်လာမှသိကြပါတယ်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်အနေနဲ့အောင်မြင်သူခေါင်းဆောင်ခေါင်းတယောက်ဖြစ်ဖို့အတွက်လောက်ရမယ့်အချက်လေးလေးချက်နဲ့တိရမယ့်အချက်လေးချက်ကိုလာပြီးတော့အမြောက်ပေးခြင်းဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုကြည့်လို့တခုခုတစုံတရာအတွေးခေါ်ဘူးတူတာရရှိသွားပြီဆိုလို့ရှင်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကို like subscribe လုပ်ဖို့တော့အားလုံးကိုတောင်းဆိုချင်ပါတယ်။အားလုံးပဲမင်္ဂလာပါ။ဒီမှာရှိတဲ့မိတ်ဆွေတွေအားလုံးကိုထူးဝဲကျေးဇူးတင်ပါတယ်။ကျွန်တော်နာမည်ကတော့ထမင်းအောင်လို့ခေါ်ပါတယ်။